ဖုန်းမှာပေါ့ခင်ဗျာ Play Store အသုံးပြုရလေးနေပေါ့ခင်ဗျာကျွန်တော်တို့ software တွေ down တဲ့အခါမှာဝဲဖြစ်ဖြစ်ကျွန်တော်တို့ Oh Play Store တွေဝင်တဲ့အခါမှာဝဲဖြစ်ဖြစ်ပေါ့ခင်ဗျာ Play Store လေးနေပေါ့ခင်ဗျာအခုကျွန်တော်ပြောပြမဲ့နေလေးနဲ့ဖြည့်ရှင်းကြည့်ပါခင်ဗျာအဲကျွန်တော်တို့ပထမဆုံးအနေနဲ့ Play Store တွေကိုတွန်းလိုက်ပေါ့ခင်ဗျာအပြီးရင်တော့ဒီမှာ Play Store ရဲ့ account ပေါ့ခင်ဗျာမိမိတို့ရဲ့ account ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာ account ပုံလေးကိုတစ်ချက်နှိပ်လိုက်မယ်အနှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာ Money App and Device ဆိုတဲ့လို့တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာနိုင်ပြီးတော့ဒီမှာပေါ့ခင်ဗျာ money ဆိုတဲ့လို့တစ်ချက်နှိပ်လိုက်ပါနိုင်ပြီးတော့ဒါ install ပေါ့ခင်ဗျာလက်ရှိအဖုန်းထဲမှာအသုံးပြုနေတဲ့ software တွေပေါ့ခင်ဗျာ install လုပ်ထားတဲ့ software တွေဒီကောင်လေးကိုတစ်ချက်ထပ်ထောင်းလိုက်ပါမယ်ခင်ဗျာလက်ကလေးနဲ့ပြီးတော့ဒီမှာ not install ဆိုတဲ့လို့တစ်ချက်နှိပ်လိုက်ပါခင်ဗျာဒါကတော့ကျွန်တော်တို့အသုံးမပြုတော့လို့ပေါ့ခင်ဗျာဖြတ်ထုတ်လိုက်တဲ့ software တွေဖြစ်ပါတယ်ခင်ဗျာမိမိအသုံးမလိုတော့လို့ဖြတ်ထုတ်လိုက်တဲ့ software တွေဖြစ်ပါတယ်ဒီကောင်လေးတွေကိုကျွန်တော်တို့ copy လိုက်ပါမယ်ခင်ဗျာလိုက်ပြီးတော့အကုန်လုံးကို copy လိုက်ပါမယ်ဒါကတော့ကျွန်တော်တို့ Google account Gmail account အသစ်ဆိုရင်တော့ဒါတွေကရှိမှာမဟုတ်ဘူးပေါ့ခင်ဗျာမိမိ account ဟာအသုံးပြုတာကြာလေဒီနေရာတွေကများမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပေါ့လို့ down line software တွေ down line ဖြတ်လိုက်လုပ်နေတဲ့အတွက်ပြီးရင်တော့ဒီမှာအမှိုက်ပုံးလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအာပြီးရင်တော့ဒီမှာပေါ့ခင်ဗျာ remove ဆိုလေးကိုတစ်ချက်နှိပ်လိုက်ပါအဲဒါဆိုရင်တော့မရှိတော့ဘူးပေါ့ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ရဲ့ Play Store ပေါ့ခင်ဗျာအာအသုံးပြုလို့ပို့ပြီးတော့အဆင်ပြေသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ